မင်္ဂလာပါရှင်တပတ်အတွင်းကထူးခြားတဲ့မှုခင်းဖြစ်စဉ်တွေကိုစတင်တင်ဆက်ပေးပါမယ်ဒီတပတ်ထဲကထူးခြားမှုခင်းဖြစ်စဉ်အနေနဲ့ကတော့တိမ့်ဖြူဂုံတရာအောက်မှာပိနံအိတ်နဲ့ထုတ်ပိုးထားတဲ့မိန်းကလေးငယ်တဦးရဲ့အလောင်းကိုတွေ့ရှိခဲ့တဲ့အကြောင်းကနေပြီးတော့စတင်ပြောပြပေးကြပါမယ်မင်္ဂလာတောင်ညွတ်မြို့နယ်တိမ့်ဖြူဂုံတရာအောက်ကရထားလမ်းဘေးမှာမိန်းကလေးငယ်တဦးရဲ့အလောင်းကိုပိနံအိတ်နဲ့ထုတ်ပိုးပြီးစွန့်ပစ်ထားတဲ့မှုခင်းတရက်အခုတပတ်ထဲဖြစ်ပွားခဲ့ပါတယ်အဲ့ဒီမိန်းကလေးငယ်ရဲ့အသက်ကတော့9နှစ်အရွယ်ခန့်ရှိပြီလို့လည်းသိရပါတယ်။သေဆုံးနေတဲ့မိန်းကလေးငယ်ရဲ့မျက်နာမှာဖူးယောင်နေတဲ့ဒဏ်ရာအချို့ကိုတွေ့ရှိခဲ့ရတယ်လို့လည်းအလောင်းကိုတွားရောက်ကြည့်ရှုခဲ့ကြတဲ့မျက်မြင်တွေကဆိုပါတယ်။မင်္ဂလာတောင်ညွတ်မြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးလှထေးကလည်းအလောင်းမှာရိုက်နှက်ခံထားရတဲ့လက္ခဏာတွေရှိတယ်ဆိုတာကိုသိရကြောင်းပြောပါတယ်။သေဆုံးသူမိန်းကလေးငယ်ဟာအခင်းဖြစ်တဲ့အနီးပတ်ဝန်းကျင်မှာနေထိုင်သူတဦးဖြစ်ပြီးတော့မနက်တိုင်းမှာမနက်စာထွက်စားတတ်တယ်ဆိုတာကိုသတိထားမိတယ်လို့လည်းအနီးပတ်ဝန်းကျင်စီကသိရပါသေးတယ်။ဒီအမှုကိုတော့လူသတ်မှုပုံမှန်နဲ့ရဲစခန်းကအမှုဖွင့်ထားပါတယ်။ပကံကလေးမျက်နှာဖျားဝင်းအတွင်းမှာရှိတဲ့အုပ်ချောင်းမှာကိုရီးယားနိုင်ငံသားတဦးသေဆုံးနေခဲ့ကြောင်းသိရပါတယ်။အဲ့ဒီကိုရီးယားနိုင်ငံသားဟာအသက်30အရွယ်ရှိပြီဖြစ်ပြီးတော့အုတ်ကျောင်းလှေကားရဲ့ပထမအဆင့်မှာသေဆုံးနေတာကိုဩဂတ်လ18ရက်မနက်ပိုင်းကတွေ့ရှိခဲ့ရတာပါသေဆုံးသူရဲ့ဒူးကောင်းမှာတန်ရအချို့တွေ့ရတယ်လို့လဲရှေးဟောင်းသူတေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနပကံဌာနခွဲရဲ့ဒုတိယညွှန်ကြားရေးမှူးဦးမြင့်တန်းကပြောပါတယ်သေဆုံးရတဲ့အကြောင်းရင်းကိုသိရှိဖို့အတွက်ရင်ခွဲစစ်ဆေးသွားမှာပါပကံကဖျားရီအပေါ်ကိုပြည်ရင်းပြပဧည့်သည်တွေကိုတက်ရောက်ကြည့်ရှုခွင့်တော့မပေးထားသေးပါဘူးအဲ့လိုခွင့်ပြုချက်မပေးထားပေမဲ့လည်းတက်ရောက်ကြည့်ရှုလို့ပြုတ်ကြတာတွေဖြစ်ခဲ့ပြီးဒဏ်ရာပြင်းပြင်းထန်ထန်ရရှိတာတွေလည်းရှိခဲ့ပါသေးတယ်ဖျားရီပေါ်ကိုမတက်ရောက်ဖို့တတိပေးနှိုးစော်ချက်ဆိုင်းပုတ်တွေကိုမြမအင်္ဂလိပ်နှစ်ဘာသာနဲ့လူအများလာရောက်လေ့လာတဲ့နေရာတွေမှာစိုက်ထူထားပြီးတော့မကြာခဏဆိုသလိုပဲအသိပညာပေးလုပ်ငန်းတွေလည်းဆောင်ရွက်နေကြောင်းသိရပါသေးတယ်အခုနောက်ဆုံးအနေနဲ့ကတော့လာရှုံမြို့အနီးမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်စဉ်အတွင်းကယ်ဆယ်ရေးသွားရောက်ခဲ့တဲ့လာရှုံလူငယ်များကုညီရေးအသင်းရဲ့ကားဟာပြစ်ခတ်ခံရခဲ့ပြီးတဦးသေဆုံးခဲ့ရတဲ့အကြောင်းကိုပြောပြပေးခြင်းပါတယ်။ဩဂတ်လ18ရက်မနက်ပိုင်းကလာရှုံမြို့အနီးမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်တိုက်ခိုက်မှုဖြစ်စဉ်မှာအကူအညီပေးရေးအတွက်သွားရောက်တဲ့ကားဟာပြစ်ခတ်ခံခဲ့ရတာဖြစ်ပါတယ်။ပြစ်ခတ်ခံရလို့ကားပေါ်မှာလိုက်ပါလာတဲ့အသင်းဥက္ကဋ္ဌတေဆုံးသွားပြီး၄ဦးတန်ရာရရှိခဲ့တယ်လို့လာရှုံလူငယ်များကုညီရေးအသင်းရဲ့ဗန်နာရေးမှူးဦးအောင်ကျော်ဦးကပြောပါတယ်လာရှုံတိန်နေမြို့လမ်းမိုင်73မိုင်အနီးကိုကယ်ဆယ်ရေးသွားရောက်ရမှာအပြစ်ခံရတာလို့လည်းသိရပါတယ်အဲ့လိုမျိုးပြစ်ခတ်ခံရလို့အသင်းဥက္ကဋ္ဌဟာရရှိတဲ့တန်ရာတွေနဲ့ပဲတေဆုံးခဲ့ရတာပါတရားရတဲ့သူတွေကိုတော့လာရှုစေယုံကိုပို့ဆောင်ကုသပေးခဲ့ရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပြင်ဦးလွင်နဲ့နောက်ချိုကိုမြောက်ပိုင်းလက်နက်ကင်3ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးဂုတ်တွင်းတရားကိုလည်းမိုက်ခွဲဖျက်ဆီးခဲ့ပါသေးတယ်။ဒီနောက်ပိုင်းမှာတော့တိုက်ပွဲတွေဟာခက်စိတ်စိတ်ဖြစ်လာခဲ့တာပါ။တပတ်တွင်ကထူးခြားတဲ့မှုခင်းဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာတင်ဆက်ပေးနေရပါ တပတ်တွင်မှာဖြစ်ပွားထားတဲ့မှုခင်းတွေအကုန်လုံးကိုအသေးစိတ်တစ်စုတစ်စီရဲ့တင်ဆက်ပေးတာကတော့ Crime Corner အစီအစဉ်မှာအပတ်စဉ်စနေနေ့ရက်မွန်းလွဲပိုင်းမှာတင်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့် 7TV Page ကို Subscribe လုပ်ထားဖို့မမေ့နဲ့နော်